မင်္ဂလာပါရှင့်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရုပ်ဦးတည်တဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ဒုတာဝန်အရေးတုံမာတဲ့ကအချုပ်ချအာဏာတည်တံ့ခိုင်မြဲရေးဆိုတာဘယ်လိုသဘောဆောင်ပါသလဲ။အချုပ်ချအာဏာနဲ့ပတ်သက်လို့မြန်မာစစ်တပ်ခေါင်းဆောင်တွေရဲ့ရည်တည်ရှင်းလင်းချက်တွေအပေါ်ဘယ်လိုသုံးသပ်မလဲ။အချုပ်ချအာဏာနဲ့နိုင်ငံဟာဘယ်လိုမျိုးဆက်ဆက်နေသလဲ။တိုင်းရင်းသားပြည်နယ်တွေဟာအချုပ်ချအာဏာပိုင်နိုင်ငံတွေအဖြစ်ရည်တည်ခဲ့တယ်လို့ဆိုနိုင်ပါသလားအချုပ်ချအာဏာနဲ့လူအခွင့်အရေးဘယ်လိုမျိုးဆက်ဆက်မှုရှိနေသလဲဆိုတာနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီလိုကအချုပ်ချအာဏာနဲ့ပတ်သက်ပြီးတော့ဒီမြန်မာနိုင်ငံစတင်တည်တော်နဲ့လွတ်လပ်ရပြီးဒီဘက်ခင်မာတွေကအဓိကပြဿနာတက်ခဲ့တာပေါ့သူကအချုပ်ချအာဏာလို့ခေါ်တဲ့အခြေခံအဖြစ်ဒီအာဏာကြီး၃ရပ်ကိုဟိုမြေပြန်ဒေသမှာရှိတဲ့ဘိုးအစုအပဲတိုက်ရဲကျင်းသုံးသွားပြီးတော့သက်ဆိုင်ရာတိုင်းသားပြည်နယ်တွေမှာအချုပ်ချာအာဏာကိုကျင်းသုံးပိုင်ခွင့်ကမရှိတော့ဖြစ်တော့ဘူးအဲ့လိုဖြစ်တဲ့အခါကျတော့တောက်လျှောက်ပြဿနာတက်ပြီးတော့အင်မတန်တင်းကျပ်တဲ့ဘိုးချုပ်ကိုင်မှုလို့ခေါ်တဲ့ rigid centralization ပေါ့အဲ့ဒါကိုကျင်းသုံးခဲ့တဲ့အခါမှာကနေ့ချင်းဒီပြည်တွင်းဆက်ကသက်ဆိုးရှိခဲ့တယ်ဒါကြောင့်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုမှာအချုပ်ချာအာဏာဆိုတာကိုမှန်ကန်စွာအဓိပ္ပာယ်ဖွင့်ဆိုကျင့်သုံးဖို့လိုအပ်လာပါတယ်။ဆိုလိုချင်တာကတော့ဒီ International Covenant on Economic Social and Cultural Rights ပေါ့။အဲ့ဒီဘောအခြေခံကကိုယ်ဝန်ပြတန်းခွင့်လို့ခေါ်တဲ့ The Right to Self-Determination ကဖွင့်ဆိုထားတယ်။အဲ့ဒါကဒီအချုပ်ချာအာဏာနဲ့ဆက်ဆက်တာပေါ့။အဲ့တော့ကိုယ်ဝန်ပြတန်းခွင့်ကိုနိုင်ငံတော်ဥပဒေကတုံ့တက်တဲ့အခါမှာဒီခွဲထွက်ခွင့်ကိုလောက်ခွင့်မရှိဘူးလို့လည်းကန့်တတာမရှိဘူးခွဲထုတ်ခွင့်ရှိတယ်လို့လည်းပြန်ရတာမရှိဘူးဒါကြောင့်အချုပ်ချာအာဏာဟာနိုင်ငံတော်ဥပဒေအခြေခံပြောမယ်ဆိုရင်ဒီကိုယ်ပိုင်ပြန်ရန်ခွင့်ကိုနဲ့ဆက်ဆက်ပြီးတော့ကျင့်သုံးဖို့လိုအပ်လာတယ်ဆိုတော့ဒီအခြေခံပေါ်မှာတွေ့ကြည့်တဲ့အခါကျတော့ကိုယ်ပိုင်ပြန်ရန်ခွင့်ဆိုတာကိုပြီးခဲ့တဲ့ NCA ထဲမှာအောက်တိုဘာ15ရက်လက်မှတ်ရေးထိုးခဲ့ပြီမယ်လို့ကိုယ်ပြန်ရန်ကိုင်ဆိုတော့ရှင်းလင်းတဲ့ဖွင့်ဆိုချက်ပေးထားမျိုးမရှိဘူး။ဒါပေမဲ့ပြောင်းပြန်မယ်ဒီဒေါန်ဆန်းစုကြည်နဲ့မြန်မာစစ်တပ်ကောင်းဆောင်တွေကပြောတာကတော့ပြည်တော်စုဆိုတာဟာခွဲထွက်ခွင့်မရှိတဲ့ပြည်တော်စုမျိုးသွားရမယ်လို့ဆိုထားတယ်လေ။ဒါကနိုင်ငံတော်ဥပဒေကလက်ခံထားတဲ့ကိုယ်ပြန်ရန်ကိုင်အတိပယ်ဖွင့်ဆိုချက်နဲ့လွဲနေတယ်လို့ဆရာတို့ဘက်ကပြောချင်တယ်။မြန်မာနိုင်ငံစတင်တည်ထောင်စဉ်ကနေဒီကနေ့အချိန်ထိပြဿနာတက်နေတဲ့အချုပ်ချာအာဏာနဲ့ပတ်သက်ပြီးတော့ကချင်ပြည်နယ်မိုက်ချိုင်ရံမှာဖွင့်လှစ်ထားတဲ့ Federal ဥပဒေအကယ်ဒမီကျောင်းရဲ့ကျောင်းဦးဆရာကြီးဦးအောင်ထူကသုံးသပ်ထားတာပါမြန်မာသမိုင်းကိုပြန်ကြည့်မယ်ဆိုရင်လည်းတိုင်းရင်းသားပြည်နယ်တွေဟာသူဟာနဲ့သူအချုပ်ချာအာဏာပိုင်နိုင်ငံတွေအဖြစ်ရည်တည်ခဲ့တယ်လို့ပြောလို့ရနိုင်တယ်လို့ဆိုပါတယ်သူဒေသနဲ့သူလွတ်လပ်စွာရှိနေခဲ့တာဖြစ်ပါတယ်အစရတို့နားလည်သလောက်တော့ဥမာဟိုတတိယမြန်မာနိုင်ငံအဆင့်အထိကိုမြန်မာပြည်သူတွေအားကောင်းတဲ့အချိန်တုန်းကဂျန်နဲ့တိုင်းရင်းသားပြည်နယ်တွေကိုသိမ်းပိုက်အုပ်ချုပ်ခဲ့တာရှိတာပေါ့သူတို့ဒါပြည်သူတွေအချင်းချင်းအားပြန်ကြတာလေအဲ့ဒါဘာလို့ပြလဲဆိုတော့မြန်မာပြည်သူတွေရှိတဲ့အချိန်မှာအခြားတိုင်းရင်းသားဒေသတွေမှာလည်းဘရင်အဆင့်နဲ့အုပ်ချုပ်တဲ့ပြည်နယ်တွေရှိသလိုသူဒေသအလိုက်ဆိုဝါရီဆိုကေဒူဝိုင်းတို့အုပ်ချုပ်ခဲ့တာရှိတာပဲဒါကဘာလို့ပြလဲဆိုတော့တမန်ကျောင်းမှာမြန်မာဘုဒ္ဓတိုင်းရင်းသားများဟာလေသူနီးသူအောင်နဲ့သူလွတ်လပ်စွာနေခဲ့ကြတယ်လို့ပြောလို့ရတယ်။ဥပမာတချို့ကြတော့ဟိုနိုင်ငံကြီးဖြစ်တည်ဆောင်နိုင်တယ်။ဥပမာဟလာမွန်ကြီးပေါ့ဒါမွန်နိုင်ငံတော်တည်ထောင်ခဲ့တာရှိတယ်။ရခိုင်ပြည်တည်ထောင်ခဲ့တာရှိတယ်။ရှမ်းမင်းဆက်တွေဆိုရင်ဒီဟလာမြေပြန့်ဒေသကိုတင်ပိုက်အင်းဝဘာညာတင်ပြီးတော့မှဒီဟေသူဘွဲခံဘာညာနဲ့လာအုပ်စိုးခဲ့တာကိုရှိခဲ့သေးတာဗျာ။အဲ့လိုဖြစ်တဲ့အခါကျတော့မြန်မာများကဲ့သို့ပဲအခြားတိုင်းရင်းသားများကလည်းသူ့ဒေသမှာသူ့အနေနဲ့သူလွတ်လပ်စွာနေခဲ့တဲ့တမိုင်းရှိတယ်ဆိုတော့ငြင်းလို့မရဘူးလို့ဆရာတုံ့တက်တယ်တကယ်တော့မြန်မာနိုင်ငံအတွက်စစ်မှန်တဲ့ Federal Snitch ဆိုတာအချုပ်ချာအာဏာပိုင်ပြည်နယ်များနဲ့ဖွဲ့စည်းထားတဲ့ Federal ပြည်ထောင်စုဖြစ်ရမယ်လို့ပညာရှင်တွေကသုံးသပ်ထားကြပါတယ် Federal Snitch ဆိုတာဟာဗဟိုနဲ့အဖွဲ့ဝင်ပြည်နယ်တွေအကြားအာဏာခွဲဝေရေးပဲဖြစ်ပါတယ်အောက်ခြေရနဲ့အထက်သို့ပေါ်ဆောင်ရေးမှာပြည်နယ်များအခြေခံမှဗဟိုကိုစဉ်းစားခြင်းပဲဖြစ်ပါတယ်။တိုင်းပြည်ရဲ့အချုပ်အခြာအာဏာကြီး၃ရပ်ဖြစ်တဲ့ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေး၃ချက်ကိုဗဟိုနဲ့ပြည်နယ်တွေအကြားဒေါင်လိုက်ခွဲဝေကျင့်သုံးရမှာအဖွဲ့ဝင်ပြည်နယ်တွေကိုကိုယ်စားပြုပြီးဗဟိုဖက်ဒရယ်ပြည်ထောင်စုမှာမဖြစ်မနေကျင့်သုံးဖို့လိုအပ်တဲ့အာဏာတွေကိုသာ
တမတ်လွယ်အပ်ဖို့ဖြစ်တယ်လို့ဆိုပါတယ်။အရှိမြန်မာနိုင်ငံမှာတော့အဲ့လိုမဟုတ်ဘဲနဲ့ဘဟုကသာအားလုံးကိုတိုက်ရိုက်သွားနေတာဖြစ်ပါတယ်။ဖက်ဒရယ်ပြည်ထုသွားလို့ရှိရင်ဘဟုနဲ့ဒီပြည်နယ်ရဲ့နော်အာဏာခွဲဝေမှုကိုအပြည့်အဝသွားရုံပဲခါကြတော့ဒီလိုသွားလို့မရတော့ဘူး။ဒီသွားလို့မရအောင်ဒါမှမဟုတ်ဒီအခြေအနေကိုပြောင်းလဲပြဖို့အတွက်အခုကျွန်တော်တို့အားလုံးစူးစမ်းကြတာနော်အမျိုးသားတန်းတူရဲ့ကိုယ်ပဲပြတ်ထားခွင့်ရှိတယ်Democratic Federal Bureau သူပေါ်ပေါက်လာဖို့အတွက်ကျွန်တော်အားလုံးအခုကြိုးပမ်းနေကြတယ်ဆိုတာလည်းဒီပါပါပဲ။ဒါပေမဲ့ကျွန်တော်ပြည်တွင်းကတိုင်းလာနိုင်ငံရေးပါတီတွေကလည်းကြိုးပမ်းတယ်လို့ဒီကလက်နက်ကင်ဟိုတိုင်းလာလက်နက်ကင်ဟိုဗောတော်လိုင်းဖွဲ့စည်းတွေကလည်းကြိုးပမ်းတာဒီမှာလာစုဆောင်တဲ့အခါကျတော့ကျွန်တော်တို့ရဲ့အမြင်တွေရောကျွန်တော်တို့ရဲ့ဟိုဗောနော်အကြံပြုချက်တွေကိုလည်းအကုန်လုံးသူမှာထက်သွင်းစဉ်းစားပြည့်တဲ့အခါကျတော့ပို့ပြီးတော့ပြည့်စုံသွားတာဗောနော်ဒါလည်းပိုကောင်းပါလေ။အဲအဲ့ဒီကတော့27ရာစုပင်လုံမီလာကဲအလားလာကဒီပြီးခဲ့တဲ့1948လောက27ဟိုဗောပင်လုံညီလာခံရဲ့ဂတိကဝတ်တွေကိုပြန်ပြီးအကောင့်ထဲဖွင့်မယ်ဆက်ပြီးတော့ပြန်ပြီးလိုအပ်တာတွေဖြည့်ဆွက်ပြီးလုပ်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့အခြေအနေကိုတော့ရောက်မယ်လို့တော့ယူဆတယ်။အဲ့လိုအခြေအနေမျိုးရောက်အောင်ကြိုးပမ်းနိုင်မယ်ဆိုတော့အကောင်းဆုံးဖြစ်မယ်လို့ယူဆပါတယ်။2015ခုနှစ်ရွေးကောက်ပွဲပြီးတက်လာတဲ့ NLD အစိုးရတည်လက်ထက်ကိုရောက်နေပြီဆိုပေမဲ့တစ်ဖက်မှာတေချာပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်တပါတီကြီးစိုးရေးပုံစံမျိုးဖြစ်နေပြီးလက်ရှိအစိုးရတည်လက်ထက်မှာလည်းဘဟုကပဲအားလုံးကိုချုပ်ကန့်ထားဆဲဖြစ်တယ်လို့သုံးသပ်မှုတွေရှိနေကြတာပါ။ဒီရွေးကောက်ပွဲဟာဆိုရင်လည်း2008ဖွဲ့စည်းပုံအခြေခံအောက်ကနေတွားထားတဲ့အတွက်အခုကျင်းပမဲ့27ရာစုပင်လုံညီလာခံအတွက်တောင်မှစိုးရိမ်နေရတယ်လို့အင်သာကောင်းဆောင်တွေကသုံးသပ်ထားကြပါတယ်။ Federal ပြည်ထောင်စုတွားမယ်ဆိုရင်ဒီပုံစံတိုင်းဆက်တွားမယ်ဆိုရင်ကျွန်တော်ကတော့2008အခြေခံဥပဒေကိုအကောင့်တွေပေါ်ခဲ့တဲ့ညောင်နှပဲညီလာခံလိုပဲဖြစ်မယ်လို့ကျွန်တော်ဒါပြက်ပြက်သားသားကျွန်တော်ကသုံးသပ်မိပါတယ်။အဲ့ဒါလို့မဖြစ်အောင်ကျွန်တော်စူးစမ်းအမှာပါ။အဲ့ဒါကြောင့်ပါတီတစ်ခုထဲပဲဥဆောင်တဲ့ meeting မျိုး conference မျိုးဟာဘယ်လိုမှကျွန်တော်တို့ယာနှုံးပြိမကဘူးတဝက်တောင်မှကျွန်တော်ကဒီဟာကကျွန်တော်တို့စဉ်းစားထားတဲ့ဟာမျိုးမဟုတ်ပါဘူးညောင်နှပဲညီလာခံတို့ကပြည်ခိုင်ဖြူပေါ့ဗျာ one party system နဲ့နော်မဆလာတဖြစ်လဲစစ်ဆိုးရပြီးတော့ပြည်ခိုင်ဖြူပါတီကိုထူထောင်မှုတို့ရောအဓိကရည်ရွယ်ထားတဲ့ဟာဖြစ်တယ်တပါတီစနစ်နဲ့ one party rule ပေါ့နော်အဲ့ဒီဟာနဲ့စပြောအလုပ်လုပ်တဲ့ညီလာခံဖြစ်တယ်အဲ့ဒါကြောင့်2008အခြေခံဥပဒေဆိုတာပေါ်လာတယ်အခုဒီအခြေခံဥပဒေကသုံးလို့မရဘူးတော့အခုလည်းပဲတတိထားရမှာက27ရာစုပင်လုံညီလာခံလို့ပြောပြီးတော့ပါတီတစ်ခုကလုံးဝ leading role ကိုယူထားမယ်ဆိုလို့ရှိရင်ဒါတော့ကျွန်တော်တော့အလားလာတော့အိတ်မကောင်းဘူးလို့ပဲကျွန်တော်ပြောချင်ပါတယ်ကျွန်တော်ခံမှန်းကြည့်တာပေါ့လေလက်ရှိမြန်မာနိုင်ငံအတွင်းကပြည်내တင့်မြန်းတဲ့ဖွဲ့စည်းရပ်တည်ခွင့်ပေးရန်တောင်းဆိုမှုကိုယ်ပိုင်အုပ်ချုပ်ခွင့်တောင်းဆိုမှုတွေဟာပြည်내တစ်ခုချင်းစီရဲ့အတွင်းမှာမဟာလူမျိုးကြီးဝါဒကျင့်သုံးမှုတွေခွဲခြားဆက်ဆံခံရမှုတွေနည်းမြေပေါ်အငင်းပွားမှုတွေနဲ့နောက်ဆုံးအရေးကြီးဆုံးအချက်ကတော့စစ်အာဏာရှင်စနစ်ထက်ရှိနေမှုတွေစစ်အာဏာရှင်စနစ်ကစီစဉ်တကြတက်ရှုဖြိုခွဲခံရမှုတွေကြောင့်လို့ပညာရှင်တွေလင်းလာသုံးသပ်သူတွေကသုံးသပ်ထားကြတာပါပို့ပြီးတော့အရေးကြီးတာကတော့ပြည်내အစ်အနေနဲ့ဖွဲ့စည်းရည်တည်ခွင့်ရရင်ဘဟုနဲ့ပို့ပြီးနှီးသွားပြီလို့ယူဆနေတာကြောင့်လည်းဖြစ်တယ်လို့ဆိုပါတယ်ဘာကြောင့်လဲဆိုတော့မြမသမိုင်းမှာတိုင်းပြည်ရဲ့အာဏာကိုဘဟုမှာပဲတစ်လျှောက်လုံးထားရှိကျင့်သုံးခဲ့တာပဲဖြစ်ပါတယ်ဒါဟာလက်ရှိမြန်မာလူထုတရက်လုံးရဲ့နှိမ်ချမှုတွေကသက်သေခံနေတာပါဒါကြောင့်တိုင်းပြည်ရဲ့အချုပ်ချာအာဏာကိုပြည်နယ်တွေမှာပုံမထားရှိကျင့်သုံးတဲ့ဖက်ဒရယ်စနစ်ဖော်ဆောင်ဖို့အချိန်ရောက်ပြီလို့ပြောပါရယ်။ဒုတာဝန်အရေးသုံးပါးထဲမှာပါတဲ့အချုပ်ချာအာဏာတည်တံ့ခံရရေးဆိုတာဘာလဲဆိုတာကိုစစ်အစိုးရခေါင်းဆောင်အစစ်စင်ကတခါမှအဓိပ္ပာယ်ဖွင့်ဆိုပေးခဲ့တာမရှိခဲ့ပါဘူး။အချုပ်ချာအာဏာတည်တံ့ခံရရေးဆိုတာဘဟုမှထိုင်နေတဲ့အစိုးရကိုကာကွယ်စောင့်ရှောက်ရေးဆိုတာမျိုးဖြစ်နေတဲ့အတွက်လက်ရှိမှာဆိုရင်အစိုးရကိုထိတာဟာဆိုရင်အချုပ်ချာအာဏာကိုထိတာပဲဆိုတဲ့အဓိပ္ပာယ်မျိုးကိုလက်တွေ့ကျင့်သုံးနေတဲ့သဘောဖြစ်နေပါတယ်။ဒုတောင်ရေတုံမားမှာမြန်မာစစ်တပ်ကောင်းဆောင်အစင်းစင်ကဟိုနိုင်ငံနဲ့ရှင်တွေ့ပြီးတခါမှမရှင်းပြခဲ့ဘူး။ဒါပေမဲ့2007ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်လေးမှာကြတော့အချုပ်ချာအာဏာဟာလူထုထံမှတရှိပြီးတော့လူထုထံကဆင်းသက်လာပြီးတော့နိုင်ငံတစ်ဝန်းလုံးမှတည်ရဲလို့သုံးထားတယ်။အဲ့တော့နိုင်ငံတစ်ဝန်းလုံးမှတည်တဲ့အချုပ်ချာအာဏာကို2007ဖွဲ့စည်းပုံပုံမှန်48အရာလွတ်တော်အစိုးရနဲ့ဒီပုဂ္ဂိုလ်ကကျင့်သုံးတယ်လို့သုံးသွားရတယ်။အဲ့ဒါဘယ်လွတ်တော်ဘယ်အစိုးရလဲဆိုတော့ပြည်တော်စုအဆင့်လွတ်တော်အစိုးရဖြစ်တယ်။ပြည်내တွေမပါဘူး။တော်ဒီလိုသွားဖြစ်တယ်။ဒ
တကယ်တော့1948ဖွဲ့စည်းပုံခြေခံဥပဒေမှာနိုင်ငံတော်ဆိုတဲ့ဟာကိုဖွင့်တဲ့အခါမှာပြည်တော်စုအစဉ်နဲ့ပါတယ်ပြည်နယ်အစဉ်နဲ့ပါတယ်ဒါတော့မချေနှလို့တိုင်းသားတွေကတက်တက်ကန်တော်လိုင်းရေးဆင်နွှဲခဲ့ကြတာအဲ့တော့နိုင်ငံတော်နဲ့အချုပ်အခြာအာဏာဆက်ဆံမှုကိုဒီစစ်စွာကောင်းဆောင်တွေကဘယ်တော့မှနားလည်အောင်မကြိုးစားဘူးဒုဒုလည်းမရှင်းပြအောင်အဲ့တော့နိုင်ငံဆိုတာဘာလဲဆိုရင်အင်္ဂါရ၄ချက်ညီရတယ်လူတို့ရှိရတယ်နေမြေရှိရတယ်အစိုးရရှိရတယ်နိုင်ငံတကာနဲ့ဆက်သက်နေသွားရှိရတယ်အဲ့၄ချက်နဲ့ညီတဲ့စုဖွဲ့မှုတစ်ခုကိုနိုင်ငံတကာနဲ့ကုလသမဂ္ဂအတိအမှပြုလိုက်ရင်ဒါနိုင်ငံလို့ခေါ်တယ်ဆိုကြနိုင်ငံနဲ့အချုပ်အခြာအာဏာဆက်သက်နေတာမှန်တယ်သို့တော်ညာလည်းပဲအချုပ်အခြာအာဏာဆိုတာကအစိုးရတစ်ခုရဲ့ကိုယ်စားပြုတာမဟုတ်ဘူးအဲ့တော့စုဖွဲ့မှု၄ခုရှိတဲ့နယ်ကအခြေခံအကြဆုံးကလူတုနဲ့နယ်မြေဖြစ်တယ်။အဲ့တော့လူတုနဲ့နယ်မြေချင်းရင်အစိုးရဆိုအခြေမျိုးဖွဲ့လို့ရတယ်။ဒါကြောင့်အခြေခံကြလူတုနဲ့နယ်မြေဖြစ်တယ်။လူတုနဲ့နယ်မြေမှာလူတုကပိုအခြေခံကြတယ်။ဣစရေးကိုကြည့်ပါ။နယ်မြေမရှိအောင်မှလူတုရှိအောင်နဲ့နိုင်ငံဆိုတာပေါ်လာတာပဲ။အချုပ်အခြာအာဏာဆိုတာပေါ်လာတာပဲ။အဲ့တော့အခုတော့ပြောင်းပြန်မယ်။အချုပ်အခြာအာဏာကိုလည်းညှိုးထိုးပြီးတော့အစိုးရကိုကာကွယ်ရေးကိုသာလျှင်တွေးခေါ်ကြင့်ကြံဆောင်ရွက်နေတဲ့မြန်မာစစ်တပ်ခေါင်းဆောင်တွေရဲ့ရည်တည်လို့ဆောင်ချက်ကရန်နုံးပြည်လွဲနေတယ်လို့ပြောကြပါတယ်အချုပ်ချာအာဏာနဲ့နိုင်ငံရဲ့ဆက်ဆက်ပုံကိုရှင်းပြပြတဲ့နောက်မှာတော့အချုပ်ချာအာဏာနဲ့လူခွင့်ရေးဆက်ဆက်မှုဘယ်လိုမျိုးရှိနေတာလဲဆိုတာနဲ့ပတ်သက်ပြီးတော့အကြောင်းအဆရာကြီးဦးအောင်သူကခုလိုဆက်ပြီးသုံးသပ်သွားပါတယ်ရှင်အချုပ်ချာအာဏာနဲ့ပတ်သက်ပြီးတော့ဒီလူခွင့်ရေးအခြေခံကြည့်မယ်ဆိုရင်ဒီပြည်သူလူထုအုပ်စိုးတဲ့အခွင့်အာဏာကလူထုရဲ့ဆင်းသက်လာတယ်ဆက်ဒါကအခြေခံသဘောတရားပဲဒါက UDH ရဲ့ article 21မှာလည်းဖော်ပြထားရတယ်။လူတို့အစိုးရရဲ့အခွင့်အာဏာလူတို့ရှီရဆင်းသက်လာတယ်။ဆိုတော့ဒီဟာကအခြေခံသဘောတရားပဲ။အဲ့တော့လူတို့ရှီရဆင်းသက်လာတဲ့အချုပ်အခြာအာဏာကိုလူတို့ကကျင့်သုံးဝင်ရှိဖို့လိုတယ်။ဒါကြောင့်လူတို့ကိုကာဝယ်စောင့်ရှောက်ရေးရအချုပ်အခြာအာဏာကိုကာဝယ်စောင့်ရှောက်ရေးရဲ့အဓိကရည်မှန်းချက်ဖြစ်ရတယ်။အခုတော့အချုပ်အခြာအာဏာတည်တတ်ခံရရေးဆိုပြီးတော့လူတို့ဖြစ်နေလို့တဲ့ကိစ္စကလူခွင့်ရေးအခြေခံနဲ့ဆန့်ကျင်တယ်လို့ပြောရမှာဖြစ်တယ်